ဟုတ်ကဲ့ငကားငကားတောင်မွေပေါ့သူကထုတ်ောက်ပေါ့နော်သူကအစွမ်းထက်တာပေါ့သူကအဲ့အလေးနဲ့ပဲသူသူ့ရဲ့လက်နဲ့လို့သဘောမျိုးအသုံးပြတာပေါ့ဘာကြောင့်လဲတုံ့ပြန်ရင်းအပီးခေါ်တုံ့ပြန်တော့ခိုက်တယ်ဟုတ်သူမာလေးကသူကပါပြီးသားပေါ့နော်အဲဝိယုံအင်ဂျီဒီလိုမျိုးချက်သွေးရောင်ပေါ်မှာဟိုဝိယုံတောင်ပန်အနက်လိုဟာမျိုးပေါ့နော်ဝိယုံလိုမျိုးဆိုတော့ဆွဲကျိုးတွေကအစပေါ့နော်ဒီ6တောင်ကျယ်တွေဘာတွေကအစပေါ့အဲ့လိုမျိုးလေးတခြားလေးသေးစိတ်လေးတော့လှုပ်ထားတယ်ပေါ့နော်ဒီကားလေးကဒီကတော့ဟိုကာရက်တာလေးလဲစမ်းတယ်နောက်တစ်ခုကကျတော့ဟိုပေါ့နော်ကျွန်တော်အဲ့အချိန်တုန်းကစပင်းရှည်ဆိုတော့လေအဲဒီကာရက်တာလေးနဲ့လဲအဝင်ငွေကြေးများဖြစ်မလားပေါ့နော်အဲဒါကြောင့်မလို့ဒီကားလေးကိုရွေးချယ်ပြီးတော့လက်ခံဖြစ်တာပါအခုဝတ်ဆောင်ကအစားတော့ပေါ့ဝတ်ဆောင်ထုံလိုက်တဲ့ချိန်အစားကျွန်တော်တို့လုံးဝကြည့်ပြီးတော့အားပေးနေရပါတော့ဟုတ်ကဲ့ foreign card လေးဆိုတော့ပြောပေးပါအောင်ပို့ရတယ်အမတရလေးဟုတ်ကဲ့ဟုတ်ကဲ့ဟိုပါဘောဝတ်ဆောင်ကလည်းတေချာလေးဒီဇိုင်နာမာမြတ်ပွင့်ဖြူနေပါတော့ဒါတေချာလေးတိုင်ပင်ပြီးတော့လှုပ်ထားပါတိုင်ပင်ပြီးတော့လှုပ်တယ်ဆိုတော့သူဒီကောက်ဆွန်းဒီဇိုင်းကတော့ဝတ္ထုမာလေးဟိုကသူကပါပြီးသားပေါ့နော်အဲဝိယုံအင်ဂျီဒီလိုမျိုးချက်သွေးရောင်ပေါ်မှာဟိုဝိယုံတောင်ပန်အနက်လိုဟာမျိုးပေါ့နော်ဝိယုံလိုမျိုးဆိုတော့အာဆရာမြူကိုလင်္ကာစီမှာလည်းတခြားလေးမေးပြီးတော့ပေါ့နော်ဒီဆွဲကျိုးတွေကအစပေါ့နော်ဒီ6တောင်ကျယ်တွေဘာတွေကအစပေါ့အဲ့လိုမျိုးလေးတခြားလေးအသေးစိတ်လေးတော့လှုပ်ထားရပေါ့နော်ဒီကားလေးကဟုတ်ကဲ့ငကားတောင်မွေပေါ့သူကထုတ်ောက်ပေါ့နော်သူကအစွမ်းထက်တာပေါ့သူကအဲ့အလေးနဲ့ပဲသူသူ့ရဲ့လက်နဲ့လို့သဘောမျိုးအသုံးပြတာပေါ့ဟုတ်ကဲ့ဒါရစီနေပါလေအဲ့လိုဟုတ်ကဲ့ဒါတော့ဘာလို့ idea လဲတရားဟိုကမြူကိုဆရာမြူကိုလင်္ကာရဲ့ဝတ္ထုထဲမှာဟိုကအဲ့တိုင်းပဲဗျဟုတ်ဟုတ်အဲ့တိုင်းအကုန်ပါလာဘာမှမပြောင်းတာဟုတ်ဟုတ်ဟုတ်ကဲ့ဆိုရင်စီရင်ရှင်းထားခဲ့တာဒီစကားတော့ဖြစ်သွားပြီဒါမှမတိုက်ဆိုင်ဟွာဘောဘာလဲအချိန်ဟွာဘောဒီကားလေးကိုလာဟွာဘောဖက်ပြည့်တဲ့အချိန်အဲအမှန်မှန်တာ audio book လေးပေါ့နော်အနားထောင်ပြည့်တဲ့အချိန်မှာအာဒီကားလေးကိုအဲ့လိုမျိုးဒီစပင်းရှည်ရှိနေတဲ့အချိန်လေးဖြစ်တော့လေအဲဒီကားလေးကိုရိုက်ရင်တော့ဟိုပရိသတ်တွေလည်းထူးဆန်းလေးဖြစ်မလားပေါ့နော်နောက်တစ်ခုကကျွန်တော်ဇကားထဲမှာဒီလိုရသမျိုးလေးတိတ်မရှိဘူးဆိုတော့လေဒီကတော့ပရိသတ်တွေကိုတော့တစ်ချက်အရင်စဉ်းစားတယ်ပေါ့ဒီကားကိုကြည့်ဒီကားကိုအာကိုဒီအဲရိုက်မယ်ဆိုလို့ရှိရင်ပရိသတ်ကဘယ်လိုနေမလဲပေါ့နော်နောက်ပြီးတော့ driving မိုင်းကရောအာဒီလိုမျိုးဂမ်ဘီယာဆန်ဆန်ကားနဲ့ဒီလိုမျိုးဟောဇလန်းဇက်အိမ်မျိုးကိုပြင်ပြအောင်ကျွန်တော်တို့ရိုက်နိုင်မလားပေါ့အဲ့အလေးတစ်ချက်ဆွေးနွေးကြတဲ့အခါမှာကျွန်တော်တို့သိကြတယ်ဒီကားလေးဒီအနေထားလောက်ပေါ့နော်ဆိုလို့ရှိရင်ကျွန်တော်တို့ budget နည်းနည်းလေးထပ်ထည့်လိုက်ရင်တော့ကျွန်တော်တို့ဒီလိုကားအရသာလေးကိုဒီလိုဟောပရိသတ်စီကိုရသဒီလိုရသကိုထိထိမိမိပေးနိုင်မယ်ဆိုတော့အဲဆုံးမြတ်ချက်နဲ့ပေါ့နော်ကျွန်တော်တို့ကလည်းရိုက်ကူးဖြစ်တာပေါ့ဆိုတော့ဒီကားကတကယ်တမ်းဆိုလို့ရှိရင် budget မနိုင်ရင်လည်းနည်းနည်းလေးအနေရများတဲ့ဇလန်းမျိုးစားဖြစ်တယ်ဆိုတော့လေဟိုအဲ့အပိုင်းကိုတော့တော်တော်လေး production ကိုတော့တော်တော်လေးခရီးစိုက်ခဲ့ရတဲ့ဇာတ်ကားလို့ပြောလို့ရပါတယ်အဲ့လိုဝိညာဉ်တွေပရလောကကပုံကူနေတယ်ဆက်တွေ့ရတဲ့ပညာရက်ကအများကြီးပုံပြီးရှုပ်ထွေးလုံးပါတယ်ဒါဆိုရင်ကွန်ပျူတာကားလားဆိုတော့လောစားအဲ့ပုံမှာပါလိမ့်တယ်အော်အဲ့ဒါကတော့ဟိုကဓာတ်ပုံလေးဟိုဓာတ်ပုံဟိုပါပေါ့အဓိကတော့ဝိယုံပုံစံနဲ့ဆင်တာဖြစ်ပါလိမ့်မယ်အမှန်မှာတော့ဒီဟာကတော့ရာဇနီဇက်ကောင်ကိုတိုင်ဟိုကဒါဆရာမြူကိုအလင်္ကာကိုတိုင်ဟိုကဒီဒီအကုန်လုံးရေးထားတာပေါ့နော်အဲအဲ့လိုမျိုးသူကတော်တော်လေးလဲဘယ်လိုခေါ်မလဲဆိုတော့ဒီရာဇနီဇက်ကောင်တစ်ခုကိုသူက series ပုံစံမျိုးသူကရေးထားတာကျွန်တော်တို့ကတော့ဒါဆွဲထုတ်လို့ရတဲ့အပိုင်းလေးပေါ့အဲ့လိုမျိုးလေးပဲဆွဲထုတ်ပြီးတော့ကျွန်တော်တို့ကဒါဆရာမွနီလွင်နဲ့လည်းတိုင်ပင်ပြီးတော့နည်းနည်းလေးပို့ပြီးတော့ဟိုကြီးလို့ကောင်းအောင်ပေါ့နော်ဇက်ကောင်လေးနည်းနည်းလေးထပ်ပွားပြီးတော့ကျွန်တော်တို့ကဒါရုပ်ရှင်ဖြည့်ဖန်တီးထားတာပေါ့ဆိုတော့ဟိုဇက်ကောင်ကတော့ copy ဇက်ကောင်မဟုတ်ပါဘူးအဓိကတော့ dressing လေးနည်းနည်းဆင်နေတာပေါ့ဘာကြောင့်လဲတုံ့ပြန်ရင်းအပီးခေါ်တုံ့ပြန်တော့ခိုက်တယ်တုံ့ပြန်ပေးတော့မမရတော့လေကျွန်တော်တို့ဘာရှိမလဲဆိုလို့ရှိရင်ဒီကားရိုက်တဲ့အချိန်မှာ driver ယောဂရရသွားတာပဲဘာလို့ဆိုတော့မိခိုးတွေမုံပြီးတော့သူကယောဂရရပါတယ်သူဓာတ်လိုက်ရတယ်ပေါ့နော်အဲ့ဒါကတော့အမှတ်တရပေါ့နားပြီးမှပြန်ရရတာဘာလို့တကားလုံးကကျွန်တော်ဝိညာဉ်လောကထဲမှာဆိုလို့ရှိရင်အခုအငွေတွေနဲ့ဆိုလေကိုယ်တွေတောင်မှခါရဲ6ချားလာတယ်အဲ့မျိုးတွေအဲ့ဝိညာဉ်လောကပေါ့အဓိကတော့အဲ့နေရာတွေကကြတော့ဟိုဒီကားထဲမှာဖျားတယ်ဟိုရဲရောင်လို့ဆိုလဲသူကဖျားသွားတယ်အဲဟိုဟာဆိုလို့ရှိရင်လည်း driver ဆိုလို့ရှိရင်လည်းနားလိုက်ရတယ်အဲ့လိုမျိုးပေါ့အသက်ရှူရကြက်ပြီးတော့ပေါ့နော်ဘာမှမဖြစ်တာရာဇနီတယောက်ပဲရှိတယ်သူကအစွမ်းရှိရအဲမိဘလေးနဲ့လိုက်ရှာပဲအစွမ်းရှိရသူဘာမှမဖြစ်ဘူးဟုတ်ကဲ့ဟ
โอเคตองมวยก็တော့ဒီตองมวยก็တော့ဒါတရားပေါ့ออร่าလောက်ရတာပေါ့เนาะဒီဒီအဲ့တဲ့အတိုင်းပေါ့เนาะออร่าလေးလောက်ရတယ်မီးအိမ်ကတော့ဒါဟို ready made ပုံစံပါပဲအဲ तू ကတော့အဲ့ဒီထဲမှာကိုယ်တိုင်ကသူကဒီလျှက်စက်မီးသုံးလေးရတဲ့မီးအိမ်ပေါ့เนาะအဲ့လိုမျိုးမီးအိမ်လေးနဲ့ तू ကဒီဘက်ခစ်မီးအိမ်လေးပေါ့ LED မီးအိမ်လေးပေါ့เนาะတော်တော်များများဒီဝတ္ထုတွေအတိုင်းကျွန်တော်တို့ကနည်းနည်းအထက်နေဆုံးကျွန်တော်ရှာပွေပြီးတော့လှုပ်ထားတယ်ပေါ့ဒီကားကလေဟောအချိန်လေးနည်းနည်းရရတဲ့ကားလို့ပြောလို့ရတယ်အော်ရိုက်ကူးရဲ့လည်းနည်းနည်းအချိန်ပေးလို့ရတဲ့ကားပေါ့နော်ကျွန်တော်ဒါပြန်ရိုက်တဲ့ရုပ်ရှင်ဆိုတော့လေအချိန်လည်းတော်တော်ရပြီးတော့လှုပ်ထားတဲ့ခါကျတော့နည်းနည်းလေးအဲပို့ပြီးတော့အသေးစိတ်လေးတွေကအစားတေချာလေးစီစဉ်ခွင့်ရတဲ့ကားလေးပေါ့ဟုတ်အချိန်ပထမတော့လောက်ပြရအချိန်ကတော့ရိုက်ကူးရဲ့ကတော့တိတ်မများဘူး pre production ပဲများတာရိုက်ကူးရဲ့ကတော့ကျွန်တော်တို့ကတော့ဒီတလဝန်းကျင်လောက်ပဲရှိမယ်အဲဒါပေမဲ့ pre production ကတော့၄-၅လလောက်လှုပ်ထားတာဟုတ်ဒီကားတော့ဂမ်ဘီယာနည်းနည်းဆန်တယ်ပေါ့နော်ဂမ်ဘီယာဆန်တယ်နောက်ပြီးနောက်တစ်ခုကကြတော့ဘယ်လိုခွင့်မလဲသရေကားဆိုတာတက်ကိုသရေကားကဒီအဒီဘယ်လိုလဲဝိညာဉ်ချွတ်တဲ့ကားပေါ့ဝိညာဉ်ဒီဝိညာဉ်ပူကတ်တဲ့လူတွေကိုသူကနေပြီးတော့လိုက်ကူပေးရအထက်လန်းဆရာပေါ့မြန်မာတော့အထက်လန်းဆရာပါပဲအထက်လန်းဆရာပဲဒါပေမဲ့သူကအထက်လန်းဆရာကိုသူကဝါသနာပါလို့သူကလှုပ်တဲ့သဘောပေါ့ရာဇနီကလေဆိုတော့ဒီဘယ်လိုခေါ်မလဲဆိုတော့ဒီအသရေတစီတွေရယ်နောက်ပြီးတော့ဒီပူကတ်တာတွေရယ်အဲ့တော့ဒီဂမ်ဘီယာပညာရည်တွေကိုသူကဝါသနာပါတယ်လေ့လာတယ်ပေါ့နော်ဒါမဲ့သူကတော့ရှင်းအောင်သူတည်တနာပညာရှင်တယောက်ပဲဆိုတော့ဒါမဲ့အဲ့ဒါတွေကအကုန်လုံးသူကသူ့ကောင်မလေးနဲ့ပတ်သက်ပြီးတော့သူကဆက်ဆက်သွားတာပေါ့လေသူ့ကောင်မလေးကိုပထမအဖြစ်အပျက်လေးကသူကဒီထဲမှာဆိုတော့ Emily ကိုဆိုလို့ရှိရင်ဒါသူလည်းအဲ့လိုမျိုးပဲဖြစ်ခဲ့တဲ့ဂျုံခဲ့တဲ့အခါကျတော့သူကအဲ့ဒီကောင်မလေးနဲ့ပတ်သက်ပြီးတော့ဒီလောကအကြောင်းကိုလေ့လာဖြစ်ရင်းနဲ့မှသူကဆရာဖြစ်သွားတာပေါ့အမှန်မှာတော့အဲ့လိုမျိုးပါပဲဟုတ်ဒီကျောင်းထဲမှာရေမွန်းတာလေးရေမွန်းမြေမွန်းရေကျောင်းထဲမှာရေမွန်းတာပေါ့ဟုတ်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 ဒီထဲမှာနိုင်ဝဲတော့နေတယ်လို့ပြစ်နေတာပေါ့နော်ဒါမဲ့လည်းဟိုဟာအမှန်မှာတော့ဟိုဟာကျွန်တော်ဟိုခဏလေးပါပဲဟိုမိနစ်ပိုင်းလောက်ပါပဲဒီလိုဆိုတာရောက်တာအရင်တော့ဒါအဲဒီဒေကားရေရှိနေတယ်လीဟုတ်ကဲ့အရင်ကအဲ့ဒီဒီလိုဆိုတာရောက်ဟုတ်ကဲ့ဒီကားကတော့ကျွန်တော်တို့ကဒီရာဇနီကာရိုက်တာကတော့ဟိုဘယ်လိုပြောမလဲဆိုတော့ဒီပူကတ်တဲ့လူတွေကိုကျွန်တော်တို့ကဒီလိုက်ပြီးတော့ဟိုကဲတင်ရတယ်နောက်ပြီးတော့ဒီလိုမျိုးပေါ့နော်ဝိညာဉ်လောကတွေနဲ့ဘာညာနဲ့ဆိုတော့ဇလန်းအားဖြင့်အရာတာလေးရကြတော့မတူဘူးပေါ့ဒီကအများကြီးကြောက်ရမယ်ဆိုတာတက်ကိုရင်ခုန်စိတ်လုရှားဖို့ကောင်းတယ်ကားဘက်ကိုပို့သွားရလို့မြင်တယ်ပေါ့နော်နောက်ပြီးတော့ဟိုရာဇနီကကြတော့လေသူကကြတော့လေ emotion အရင်လှုပ်ထားတဲ့ဟာမရှိဘူးသူစီမှာ expression အရာကလည်းအများကြီးဟိုလိုရင်တရေကားရေလောက်တော့အများကြီးမရှိဘူးဒါပေမဲ့လေဟိုဇက်ရဲ့ဟိုဟာပေါ့ဟိုဇက်ရဲ့ trend ကလေဟို heroism ဆန်တဲ့ character မျိုးဖြစ်တဲ့အခါကျတော့နည်းနည်းလေး smart ဖြစ်တဲ့တရေကားမျိုးပေါ့နော်အမေတခြားဇက်ကောင်တွေပေါ့အမတန်တာမူတင်းကိုရဲရဲအောင်လို့ပါတော့ကြာတော့သူက love story လေးပါတဲ့ခါကြာတော့အဲ့ဘက်ကလည်းဒီဇက်ကိုပြန်ပြီးတော့ပန့်ပိုးထားတယ်ပေါ့ပန့်ပိုးထားရဆိုပေမဲ့လည်းအဲ့ဇက်ကိုကျွန်တော်တို့ကဒီရာဇနီကလာပြီးတော့ဟိုဆက်နွယ်လိုက်တာပေါ့နော်ဆိုတော့ main ကအဲ့ဇက်လို့တောင်ပြောလို့ရပါတယ်ကျွန်တော်ရာဇနီနဲ့ဒီ character နဲ့ပြန်ပြီးတော့ကျွန်တော်တို့ပူကတ်ထားလိုက်တဲ့အခါကြာတော့အော်ဘယ်လိုပြောမလဲနည်းနည်းလေး action လေးဖြစ်သွားတာပေါ့နော်အဲ action suspense ဘက်ကိုလည်းသွားတယ်နောက်ပြီးတော့ horror ပုံစံမျိုးကိုလည်းကျွန်တော်သွားတယ်ပေါ့နော်အရသာလေးကတော့ရှေ့ကားတွေနဲ့လုံးဝမတူဘူးလို့မြင်တယ်ဟုတ်ဟုတ်ကဲ့ဒီနေ့ကဒီနေ့တော့ update ဇလန်းကိုလည်းပြောရအောင်ဟုတ်တယ်ဗျ update ဇလန်းပေါ့နော်နောက်တစ်ခုကကြာတော့ဟိုဟာပေါ့ဟိုအချိန်ခါရနောက်ပြီးတော့ဇညွန်းပုံစံအရာလည်းဘယ်လိုကြည့်တဲ့အချိန်မှာလဲဟို message တခုကိုတော့ရနေရပေါ့ဒီထဲမှာ dialogue တွေနောက်ပြီးတော့ဒီတချင်းတွေလည်းဒီပါတယ်ပေါ့နော်အဲ့ထဲမှာဆိုလို့ရှိရင်လည်းကျွန်တော်တို့ဇကာကပေးခြင်းနဲ့ message လေးလည်းကောင်းတယ်လို့မြင်နေပေါ့ကျွန်တော်တို့အတွေ့အကြုံရဆုံးတော့အာပေါ့နော်ဒီတို့ကပြန်လို့ကာဖက်တဲ့ကားလည်းထိုတိုင်းလည်းခြင်းများမှုပြီးပါရအောင်ဟုတ်ကဲ့ခင်ဗျာဟုတ်ကဲ့ပါဒီမှာပေါ့အဲ့ဆိုတာလာခေါ်သူပေါ့အာဟုတ်ကဲ့ပါလာခေါ်သူကတော့ဒီဂျွန်9ရက်နေ့မှာစပြီးတော့ကျွန်တော်တို့တနင်္ဂနွေလုံးမှာရုပ်တင်ပြသတော့မှာဖြစ်ပါတယ်ဆိုတော့ဒီကားလေးကပရိသတ်အတွက်မတူညီအောင်တော့စူးစမ်းထားတယ်ပေါ့နော်နောက်တစ်ခုကကြတော့ဒီဇက်ကောင်ဇက်ရုပ်တွေအပြင်ကိုဒီဇလန်းမိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့လည်းအများကြီးဒီရိုက်ကူးမှုဝိုင်းရလည်းအများကြီးစူးစမ်းထားတဲ့ဇက်ကားလေးဖြစ်ပါတယ်ရုပ်တင်တဲ့အချိန်မှာချီချူအားပေးဖို့အတွက်လည်းဖိတ်ခေါ်ပါတယ်ခင်ဗျာ